position တစ်ခု liquidate ဖြစ်သွားတဲ့အခါမှာအဲ့ဒီပတ်စံတွေကဖေးရောက်သွားတယ်။ဒီကြတာကတော့လေထဲပြောက်သွားရလည်းမဟုတ်ဘူး။ exchange ကနေပြီးတော့တင်ထားရလည်းမဟုတ်ပါဘူး။တကယ်တော့ကိုဆုံးရှုံးလိုက်တဲ့ပတ်စံတွေကဈေးကွက်ထဲမှာအသိဆောင်နေတဲ့တခြားတယောက်ရဲ့အိတ်ကထဲကိုတိုက်ရိုက်ရောက်သွားတာပါ။ဒီနေ့ဗီဒီယိုမှာကတော့မိတ်ဆွေ liquidation ဖြစ်သွားတဲ့ပတ်စံတွေကဘသူစီကိုဘယ်လိုပုံစံနဲ့ရောက်သွားလဲဆိုတာကိုဗဟုသုတရအောင်လို့တွက်ပြပေးတော့မှာဖြစ်ပါတယ်။အရင်ဆုံး liquidation ရဲ့အလုပ်လုပ်ပုံကိုရှင်းရှင်းလင်းလင်းသိထားဖို့လိုတယ်။မိတ်ဆွေက leverage ကိုအသုံးပြုပြီးတော့ position တစ်ခုဖွင့်လိုက်တဲ့အခါမှာကိုယ်မှာရှိရထပ်ပိုများတဲ့ပမာဏကို exchange ကချေးပြီးတော့ဒီ trade ကိုဝင်လိုက်တာဖြစ်တယ်။ market ကကိုခမန်းနာနဲ့ဆန့်ကျင်ဘက်ဖြစ်လာပြီးတော့ကိုစိုက်ထားတဲ့ margin ကအရှုံးကိုမခံနိုင်တော့တဲ့အခြေအနေမှာ exchange ကသူ့စီကချီးထားတဲ့ပတ်စံတွေမဆုံးရှုံးအောင်လို့မိတ်ဆွေရဲ့ position ကိုအတင်းအကျပ်ပိတ်ပစ်လိုက်တယ်။အဲ့ဒီအချိန်မှာမိတ်ဆွေရဲ့လက်ကျန် margin အားလုံးကို exchange ကသိမ်းလိုက်ပြီးတော့ဈေးကွက်ထဲမှာအမြန်ဆုံးပြန်ပြီးတော့ရောင်းပစ်လိုက်တယ်။ဒီနေရာမှာပဲကိုယ့်ရဲ့ပတ်စံတွေကတခြားသူတွေရဲ့လက်ထဲကိုရောက်သွားတာပါ။ Futures trading လောကက zero sum game လို့ခေါ်တဲ့အနိုင်အရှုံးအတိအကျရှိတဲ့ကစားပွဲတစ်ခုဖြစ်တယ်ပေါ့နော်။ဆိုလိုတာကဈေးကွက်ထဲမှာကိုက$ရှုံးသွားရင်တခြားတစ်ဖက်မှာ$နိုင်သွားတဲ့သူအမြဲတမ်းရှိတယ်။မိတ်ဆွေကဈေးတက်မယ်လို့ယူဆပြီးတော့ long ဝင်ထားတဲ့အချိန်မှာ liquidation ထိသွားရဲဆိုပါစို့။အဲ့ဒီအချိန်မှာဈေးကျမယ်လို့ခံမှန်းပြီးတော့ short ဝင်ထားတဲ့ trader တွေကရှိတယ်။မိတ်ဆွေရှုံးသွားတဲ့ပတ်စံတွေကအဲ့လို short ဝင်ထားတဲ့သူတွေရဲ့အမြတ်အဖြစ်တိုက်ရိုက်ပြောင်းသွားတာ။နားရအောင်ပြောရမယ်ဆိုလို့ရှိရင်တော့မိတ်ဆွေရဲ့အရှုံးကတစ်ဖက်မှာရှိနေတဲ့ trader တယောက်ရဲ့အမြတ်ဖြစ်သွားတာပေါ့နော်ဒီလိုပဲမိတ်ဆွေမြတ်တဲ့အမြတ်ကလည်းတခြားသူရဲ့အရှုံးကနေပြီးတော့လာတာပါကိုယ့်ရဲ့ position ကို exchange ကအတင်းကျပ်ပိတ်လိုက်တဲ့အခါမှာအဲ့ဒီ order ကိုတစ်ဖက်ကနေပြီးတော့အစင်တဲ့ဝယ်မဲ့သူဒါမှမဟုတ်ရောင်းမဲ့သူလို့ရတယ်ဒီနေရာမှာ market maker တွေနဲ့ liquidity provider လို့ခေါ်တဲ့အဖွဲ့အစည်းအကြီးကြီးတွေကအသင့်စောင့်နေကြတာပေါ့နော်ဆိုတော့မိတ်ဆွေကဒီ coin တစ်ခုကဈေးတက်မယ်ထင်လို့ long position ဝင်ထားတယ်ဒါပေမဲ့ market ကရုတ်တရက်ကြီးအောက်ကိုကျလာပြီးတော့ကိုယ့်ရဲ့ position က liquidate ဖြစ်သွားတယ်အဲ့လိုမျိုးဖြစ်သွားရဲဆိုလို့ရှိရင်ဈေးကကျနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ခုနကစောင့်နေတဲ့ဆိုရက်ဒီ liquidity provider တွေ market maker တွေကဈေးကွက်ပေါက်ဈေးထပ်ပူပြီးတော့တန်တဲ့ဈေးနှုန်းနဲ့ဒါတွေကောင်းလုံးကိုတင်းကျုံပြီးတော့ပြောင်းဝယ်လိုက်တယ်ပြီးရင်တော့သူတို့ကအဲ့ဒီ position တွေကိုအမြတ်နဲ့ပြန်ပြီးတော့သူတို့ losing တဲ့ target မှာပြန်ပြီးတော့ထုတ်ကြပါလိမ့်မယ်။ဒါကြောင့် liquidation ဆိုတာက institution ကြီးတွေနဲ့ဝေးတွေအတွက်တော့မိတ်ဆွေတို့လိုမျိုး retail trader တွေစီကပတ်စံကိုအလွယ်တကူရှားနေတဲ့နီလာတစ်ခုဖြစ်ပါတယ်။ exchange တွေကမိတ်ဆွေရှုံးလို့ရလာတဲ့ပတ်စံကိုတိုက်ရိုက်သိမ်းယူတာထက်စနစ်တကျခွဲဝေပြီးတော့ယူရဲလို့ပြောလို့ရတယ်။ပထမဆုံးအနေနဲ့ liquidation ဖြစ်တဲ့အခါမှာပေးရတဲ့ penalty fees နဲ့ trading fees တွေကနေပြီးတော့သူတို့တွေအမြတ်ရတယ်။ဒုတိယအချက်အနေနဲ့ကတော့ exchange time မှာ insurance fund ဆိုတာရှိရပေါ့နော်။ဒီ insurance fund တွေကိုဘယ်နေရာမှာသုံးလဲဆိုရင်ဈေးကွက်ကရုတ်တရက်ပေါ့နော်ဒီအပြင်းထန်လှုပ်သွားတဲ့အခါမှာ leverage တွေသုံးပြီးဖွင့်ထားတဲ့ future position တွေကသတ်မှတ်ထားတဲ့ဈေးမှာမပိတ်နိုင်တော့ဘဲနဲ့နည်းနည်းလေးကြော်ပြီးတော့ပိတ်လိုက်တဲ့အခါမှာဒီ trader တွေရဲ့ account တွေက minus ပြသွားရပေါ့နော် margin ထက်ကို minus ပြသွားတာမျိုးရှိရဲအဲ့လိုမျိုးပြသွားတဲ့အခါမှာအဲ့ဒါတွေကိုအစားထိုးစိုက်ပေးဖို့အတွက်ကိုဒီ insurance fund တွေကနေပြီးတော့ယူပြီးတော့သုံးတာဖြစ်ပါတယ်professional trader တွေကတော့ liquidation ကို market liquidity လို့မြင်ကြပါတယ်။ဈေးကွက်ထဲမှာ liquidation တွေအများကြီးဖြစ်လာလေဈေးကွက်ကပိုပြီးတော့ volatile များလာလေပါ။အင်အားကြီးတဲ့ဒီ trader တွေဈေးကွက်ကိုမိတ်ဆွေတို့ရဲ့ liquidation point တွေအထိရအောင်လို့တွန်းပို့ပြီးတော့အဲဒီကနေပြီးတော့ထွက်လာတဲ့ပတ်စံတွေကိုအမြတ်အဖြစ်ပြောင်းပြီးတော့ယူလေးရှိတယ်။ဒါကြောင့်မိတ်ဆွေရဲ့ position က liquidation ဖြစ်သွားပြီဆိုရင်ကိုကဈေးကွက်ကြီးတစ်ခုလုံးဆက်ပြီးတော့နေပတ်နိုင်မှုအတွက်လောင်စာဖြစ်ပေးလိုက်ရတယ်လို့ဖြစ်သွားတယ်လို့ပြောလို့ရပါတယ်။ပြောရရင်မိတ်ဆွေဆောင်ရှုံးလိုက်တဲ့ပတ်စံတွေကဒီထဲမှာပြောင်းသွားတာမဟုတ်ဘဲနဲ့တစ်ဖက်က trader တွေ market maker တွေနဲ့ exchange ရဲ့ရန်ပုံငွေတွေကိုအတီးတီးခွဲဝေပြီးတော့ကြောက်သွားတာပါ။ဒီလိုမျိုးမဖြစ်ရအောင်ကာကွယ်ဖို့ဆိုလို့ရှိရင်မိတ်ဆွေအနေနဲ့ risk management ကိုတော့တည်တည်ဆဆလေးလုပ်ဖို့လိုပါတယ်။နော်လောဆယ်အချင်းချင်းအနေနဲ့ကကြတော့ trade ဝင်တိုင်းမှာ stop loss ကိုအမြဲသုံးပါ leverage ကိုစင်စင်ချင်းချင်းသုံးပါနောက်ထပ်လည်းအခုလိုမျိုး trading နဲ့ပတ်သက်တဲ့ဗဟုသုတတွေကိုအသေးစိတ်သိချင်တဲ့ဆိုလို့ရှိရင်တော့
ကျမတို့ရဲ့ Crypto Killzone ကိုအမြဲတမ်းစောင့်ကြည့်ပေးဖို့အတွက် channel လေးကို subscribe လုပ်ပြီးတော့ပြီးကခေါင်းလောင်းလေးကိုနှိပ်ထားပေးလို့ရပါတယ်။တကယ်လို့လူကိုယ်တိုင်သိချင်တာတွေမေးချင်တဲ့ဆိုလို့ရှိရင်တော့ Telegram group ကိုလာပြီးတော့မေးလို့ရပါတယ်။မိတ်ဆွေတို့အားလုံး liquidation ကင်းပြီးတော့အမြတ်တွေအများကြီးရနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဒီထက်ပိုကောင်းတဲ့ video တွေနဲ့ပြန်လာခဲ့ပါမယ်နော်။